ဟယ်လိုမေမင်္ဂလာပါလို့ဦးနိုင်ဇာတ်လမ်းအင်္ဂလိပ်နဲ့ပြန်လဲနှုတ်ခွန်းစားလိုက်ပါတယ်ဒီနေ့မနေ့မှာတော့ဦးနိုင်ထမင်းကြော်လေးကြော်စားမှာဖြစ်ပါတယ်ဘလို့ထမင်းကြော်လေးလဲဆိုတော့ပင်စိန်ထမင်းကြော်လေးဖြစ်ပါတယ်အဲ့တော့ထမင်းပေါ်မှာเนาะအဓိကပါဝင်တဲ့ထမင်းပေါ့เนาะထမင်းပေါ်မှာထမင်းဒီတိုင်းအဖြူသီးသန့်ဟုတ်ဦးနိုင်ဒီမှာပင်စိန်ရွက်ကလေးချွေပြီးတော့အုပ်ထားပ
ตาเลยสิน่นๆๆเตเตเลยเซมิแท้ลงยาตะเนาะวาตาใช้แต่ตาอูแท้ลงยาบาระนุ่นๆเซมบ่ดรบาระเมียนๆจะเอาบ่เนาะอะไรโหลมั้ยพี่รู้สิอุ่นไหนก็ดิมาก็เนาะเป้เซ็งตี้เยดาเปียวปะมูลี้เยแครอลี้เยเรดิเมดถုတ်ได้หาลี้แท้ตาဖြစ်ပါတယ်ဒါလေးอ่ะဝယ်လဲတထုတ်มาထောင်จ่อไว้ပြရပါတယ်စီတီဘတ်တို့มาဝယ်มาဝယ်လို့ရပါတယ်ပြီးရေခဲ့တဲ့တာมาထည့်ထားပြီးတော့ကိုလိုတဲ့နေရာမှာ ต้มลงอย่างบาดแท้ไม่จอดตัวเมียเราไม่พอบาอาจจะบ้างส่วนเนี่ยเดี๋ยวเมียตั้วไปซ้าตัดลงอย่างแม่เนี่ยอ่ะเนาะดาลิวะทาเนี่ยอเส้นเปลี่ยนมาဖြစ်ပါတယ်เนาะအဲ့တော့နောက်ကျုပ်လေးอ่ะနှလုံးပါမယ်เนาะဒါထမင်းอ่ะနှစ်ယောက်စာဖြစ်နေတယ်ကျုပ်လေးနှလုံးပါမယ်ပြီးလို့ရှိရင်ဒီမှာကစက်သွုံမြူလေးနဲ့ငရုတ်သေးသေးလေးလှီထားတာလည်းပါမယ်เนาะเนาะပြီးလို့ရှိရင်ဒီမှာကသူ့ရဲ့သုံးဝက်ပစ္စည်း
ယူရီးယားငါးပြားလေးဖြစ်ပါတယ်အဲ့တော့ခုနကငြုတ်တီးရဲ့စက်သွန်ပြူလေးရဲ့ကျုပ်လေးရဲ့နဲ့ကိုအရသာလေးနဲ့ထည့်ပြီးတော့မကြော်ခင်မှာအရင်ဆက်လိုက်ပါမယ်တော့မစားဆက်ပေးပါမယ်ကြည့်ပြောငါငြုတ်တီးလေးကျက်သွန်ပြူလေးထည့်လိုက်မယ်ဒီနဲ့မက်ဂီကျူစီထည့်မယ်နော်ဘာဘရောပိုင်းနေပြာကြီးအကြည့်ထည့်မယ်လို့ရှိရင်ငံပြာကြီးလေးရတော့အနံ့သဘောလေးထည့်လိုက်မယ်နော်ဒီတော့မှာပါတက်တယ်လဲဆိုတော့အမေကသသားပြားလေးတွေလှီထားလေးကိုထည့်လိုက်ပါမယ်အဲ့တော့ oil ကိုစီထည့်မယ်ဟုတ်နိုင်စတော့မှာဖြစ်ပါတယ်စကြည့်ပါအဲ့တော့စီပူပြီဆိုလို့ရှိရင်ရုံးတော့ထားတယ်เนาะပါမယ်ပစ္စည်းတွေထည့်လိုက်မယ်ဒီနည်းလေးမွေးလာမှုလိုက်နော်ဒီလိုဒီနေ့မှာအသားဖြစ်မယ်ဆိုလို့ရှင်တော့အသားရဲ့ညိုသီးစိမ်းလေးတွေရဲ့ထောင်းထားကိုနော်စီးတော်ပူပူလေးမှာမအောင်နိုင်တော့ရှဲကနေဆိုတော့ထည့်လိုက်ပါနော်ထည့်ပြီးတော့အခါရဲဖီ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 လေးနော်ဇောနဲ့လေးအသားနဲ့အိုးနဲ့ကတ်နေပူပြီးတော့ပူချက်သွားပါနော်အဲ့လိုပြီးတော့မထမင်းထည့်ပြီးတော့ဆိုတာပြောရဲအရသာလေးထည့်နေရပါနော်အဲ့တော့မေဂီတို့ဘာလို့သုံးတဲ့နေရာမှာလဲပုံကတော့ adjust လုပ်ပြီးသုံးအောင်ပါဖြစ်ပါလေနော်အခါလေးကိုယ်ကြိုင်လုံးအကြီးရောရမ်းထက်လိုက်ရင်လည်းဥနိုင်လို့မကြိုက်တဲ့အကြသာချိုးချိုးအီအီတည်းဖြစ်သွားတယ်နော်ဘယ်ရမှာဆိုလို့ရှိရင်နော်ဥနိုင်အမြဲပြောခဲ့သလိုပဲချိန်စားပြီးထည့်ဖို့လိုပါတယ်နည်းနည်းချင်းစားထည့်လို့ရှိရင်ဘရောမအမှားယူမတွေ့ပါဘူးနော်ပြေးကျင်လုံးအကြီးပြီးတော့လေးပြေးကျင်လုံးအကြီးပြီးတော့လောဘသောတွေနဲ့မြန်မြန်ထည့်လိုက်ရင်နော်ဟင်းတစ်ခုကဘရောမကောင်းလာမှာမဟုတ်ပါဘူးအဲ့တော့ခုကျွန်မပါလေးမွေးလိုက်ပါတော့နော်တော့ဒီနေ့မနက်ကလေးမှာတော့ဦးနိုင်ဒီသမင်းကြော်လေးစားမှဖြစ်ပါတယ်အဲ့တော့သူမွေးလိုက်တဲ့ခါမှာဦးနိုင်ကတော့ပဲဒီလေးထည့်တယ်နဲ့အဲ့တော့ဒါကိုသမင်းထည့်ပါမယ်
မင်းချက်ပြီးဦးမယ်နော်ကျူးကြည့်တယ်မယ်မတော်ရဲထဲလိုက်တယ်နည်းနည်းထည့်လိုက်မယ်ဘုံနဲ့ထည့်မယ်နော်မင်းချက်ထည့်ပါမယ်ကျွန်တော်လည်းအရာကြီးရင်းကျင်လို့ပဲစီလေးနဲ့ထည့်ရပါမယ်ဒီလိုရေပင်စိမ်းနဲ့မှုံမွေးလေးနဲ့ပေါ့နော်မဂီပင်ငံပြာရေအချီလေးတွေခရူးစီလေးတွေအနံ့လေးတွေเนาะငံပြာရေအနံ့လေးနဲ့ဆိုအရာကိုမွေးပြန့်တဲ့သမင်းတော်လေးဖြစ်သွားပါပြီသမင်းတော်လေးကိုငလေးချက်ချင်တော့ကြာကြာလေးဖြည်းဖြည်းလေးလို့ချက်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 ပြီးနှိမ့်ပြီပေါ့နော်နောက်ပြီးသမင်းတော်ဆန်ရိုးလေးလည်းမကျိုးပါဘူးနော်။အရင်ခိုးထပ်ပြီးမွေးနေတယ်။သမင်းတော်ဆန်ရိုးကကျိုးရလည်းမလှဘူးနော်။သမင်းလေးချဲပြီးတော့တချို့ကသမင်းတော်ကိုနည်းနည်းလေးစီနေပြီးတော့နော်နည်းနည်းချပြီးတော့အဲ့လိုမျိုးလေးစစ်တော်ကိုစိုက်တယ်။လုံးနဲ့တော့ကတ်ပြီးတော့ပြင်းသွေးကြီးဖြစ်တာမစိုက်ကြဘူးနော်။ဘုနာလည်းအဲ့လိုပါပဲ။အဲ့တော့ဒါလေးကတော့ Nest Cafe နဲ့လွှဲလိုက်မှဖြစ်ပါလေ။အဲ့တော့မလွှဲနေမှလည်းအဲ့ဒါမြည်မယ်။ただ見ましょう。お。テドレナワラってとあるの。テドレナワラぞ、うなよ、えいまပြောだの。こんなにね、先言ったもん。いや、ルリは全部抜けたじゃん。うなよね、やるって言ってとれるって言う。オッケー。えろ、うなよ。မွေးပြီးတော့လောကစဲဆောင်မှုအပြည့်နဲ့နော်ချစ်စီအောင်လေခမင်းတော်လေးမက်ဂီခမင်းတော်လေးပြီးတော့ပါပြီအဲ့တော့ Nest Cafe လေးနဲ့တွဲပြီးစားပါမယ်စက်ကြည့်ပေးပါအဲ့တော့ဦးနိုင်ရင်ပင်စိန်ခမင်းတော်လေးဝေးတယ်ဝါလိုက်ပါနော်ဒါလေးရတော့ဦးနိုင်လုတ်ပြထားတယ်မူလာဦးရဲ့ကယ်ရော့ရဲ့ငြိုသီးလေးတွေနော်အချင်းတဲတာဖြစ်ပါတယ်ဦးနိုင်နိုင်ပေါ်မှာတင်ပြတာဖြစ်ပါတယ်ပြီးလို့ချင်းတချို့ကလည်းကြက်သမျိုးတိုက်တယ်ကြက်သမျိုးထည့်လို့လည်းရပါတယ်ကော်ဘီတိုက်တယ်ဆိုတော့ကော်ဘီတိုက်သခွားသီးတိုက်တယ်သခွားသီးထည့်လို့ရပါတယ်ဟုတ်တယ发家网了来元素了第六名出现不能大家家家的把人都知道家里面能点到什么那都那都还没我们看不了我们路边的第一个出现的哇初恋的那个给他也知道吗清楚清楚吗那个东南的不嘛啥啥မဟာဟင်းတို့ဘာလို့သားဟင်းတို့နဲ့တို့သွားစားမလိုက်ဘူးလို့ချမင်းကြော်ပါလေဆိုလုံးဝကွက်တည်လာ
अन्य माँ मैं सुबह उधर हुए मुझे आगे माँ सिली थे सिली उठ में ने कुची ने माँ मिठाई भी बी प्याज साजू माला न्याज साजू माला सुना बिरो ताऊ ताऊ चटाने सुन बसुए चटाऊ ते ते नो लोले से सिया माँ बी सिली माँ अच्छे ने हुए लाए सने जेबी डाले पुरा कौन दे डाले मेरे दी ने तू ने चंद बिगले ने योर हाल है बिरो सिबु लाए राव ठे ठे बिरो पी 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 चटाऊ प्याज बिरो पी भी ना चाहूँगा हर फ्राइडे को ना जो भी ना अब आने देने लिया उन्हें निकलने लिया उन्हें ज़िआ चोर ना ठहरे चलो चलो लेकिन वह साले वह छोरे फिर जो साले ने ठेले में जो ठेलो या बा ना तो ठेले में जो माने हम जाएँ ले ठेला बिजली उन्हें बाहर में ठेलो ना ठेले में जो उन्हें ठेले में जो चोराई जो हुआ है ठेले में जो रे मंगन जाएँ ले ठेले देने आने यहाँ से सामोशी बारे ना उन्हें जाएँ बारे मैगी क्यूज़ी और मैगी पेंगे जाएँ क्यू और ने सुना पादुले पालो दे ले अच्छी है फिर तो ना उन्हें भी और है मैगी पेंगे में चिली ने वासाबी ने जोड़ा है उसने साशिमी भैया हम तो साशिमी लोग सारे यहाँ पर ना पीजी आ भी बसों में भी है सही साजी ना भी ने ना सही सालों यहाँ पर है ना ऐ तू ऐसे वाइस सॉस का अंग्रेज़ तो मैं पीने तो सालों यहाँ के पीने पर नो तो सालों यहाँ उन्हें ही नहीं चाहिए बिलो बट टीएम बिलो नहीं उन्हें वो साले ने साबित आवाज़ बिलो ठाई बिलो नहीं आ रहे ही नहीं वैसे चेंबर नहीं बना बिलो जाने आ रहे ठाई बिलो लाइन मोड़े टेक है बाउंस उन्हें बिलो जब है ना टेंडर लाइन चला है मैं ब्योम सुनियो नहीं आसान चोरा है सीम ना कभी लोचे ना सिर्फ पाव बहुत ही लड़ गया उन्हें बालों लो हिंसे जब भी कैमरा में जी तू देख चला तू देख तू ना तमिल आ रहे तमिल ने चला रहे नहीं आसान हो जाए तो आप कौन मौन होने का जरा मैंने अत्तर दलोगे दलो नहीं तो आप इन्हें ये भाई साल कोला दिया तीन भाई माँ
မြတ်စွာဘုရားကလည်းစုံကနေတာဟင်းကမမိတဲ့အတွက်ကြောင့်မို့ညာရိုက်တာရောအိမ်အတွက်ကောရိုက်ပြီးတော့လိုင်းပေါ်တင်နေဟင်းကတသက်အိမ်အတွက်ဟင်းကတသက်အိမ်အတွက်ဟင်းကတော့မြေတူမပဲချက်တယ်ဦးနိုင်ချက်ဘူးလိုင်းပေါ်တင်နေဦးနိုင်ချက်တာဆိုတော့နှစ်ခုမှရောရွှေလုံနေတဲ့အခါမှာဘုရားတင်မို့ကနင်းတော့ကြအဲ့ဘာလို့လဲတဲ့သမီးကိုပူပူနေလို့ထိုင်လိုက်တယ်ပြုံးမှာထောပတ်တူဘူးကထားလိုက်တယ်ထောပတ်လေးဘွားစမ်းလိုက်တယ်တရားလေးစမ်းလိုက်တယ်ဖြူးလိုက်တယ်စားလေးဖြူးလိုက်တယ်ဇုံခင်းလေးတက်အဲ့ဒါလေးနဲ့ဘုရားဒီဘက်မှာဟောဘုရားထောပတ်ဆုံး excuse me ထောပတ်ဆုံးလေးပဲကတ်ဟုတ်လားဒီမှာဒီပဲလေးဝတ်ထားနော်သုံးမျိုးဆက်ပဲလေးတို့မှထောင်းကြောပဲပြည့်ရေကတည်းကမှခဲရနေပါလေစားပါတော့ကြာပြီညတော့ကလေးကိုယ်ခေါင်းလေးနဲ့ထားကြိုပြီးစားရတာမနေ့ပိုင်းစီစဉ်နေပေါ့ပြင်မနေ့မှထမအောင်ပြင်မိဖို့ကြောင့်တဲ့ဝင်ပြီဆိုတော့အင်ဂျီတွေခေါင်းကဘယ်တော့ခေါင်းအုပ်ထားတာမထားတာနေရွက်တွေအညွန်းနဲ့ကတ်တာပဲနေ့တိုင်းခေါင်းကျော်လို့ဆက်စဝင်နေပြောင်းတော့မှာမဟုတ်ချက်ပြီးနေမနေ့လည်းပေါ့ပြီးတော့ဖျားရှိကိုမယ်ဆိုတော့ဖျားရှိကိုညနေဟိုမှာ6နာရီဖျားရှိကိုမထားပါတော့အကြာကြီးခေါင်းကြီးကလည်းအဲ့နဲ့နေကိုကိုယ့်ကိုခိုင်ပြန်ရအောင်အဲခေါင်းလိုပဲရှော့ခေါင်းလိုပဲရှော့ပြီးတော့တခါတယ်နေရည်လိုဖြစ်နေပါလို့ခေါင်းရှော့တယ်အဲ့တော့နောက်ဟိုတရှိပေးတဲ့နောက်ဦးနိုင်ချေရမယ့်ဆွေတယောက်ချင်းစုဦးနိုင်ကျေးဇူးအထူးပဲတင်ရှိပါတယ်လို့တက်ခါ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 ပြောချင်ပါတယ်ပြီးလို့ရှိရင်ဦးနိုင်ပြောပြထားသူပဲဦးနိုင်ဟို YouTube မှာဦးနိုင်လည်းဘာမှမပြောဘဲနဲ့ channel ရရဦးနိုင်ရဲ့အချက်ပြုတ်တွေယူပြီးတော့တုံးကြရပေါ့နော်တုံးကြတဲ့ခါကျတော့ဦးနိုင်ကသူ့ကိုအဲ့သူ့ကိုသွားပြီးအသိပေးတယ်ပေါ့ဒီပြည်စားပဲသူတို့ဖတ်ပြီးလားမဖတ်သေးဘူးလားတော့လည်းမသိဘူးအဲ့တော့ဆိုတော့စက်တင်နေတင်နေကြည့်လိုက်တော့လေဟင်းတော်တော်များများသူတို့ရှိမှာပဲသိလားအဲ့ဒါလာပြောမှပဲဦးနိုင်လည်းသိတယ်ဦးနိုင်ဒီနေ့ဒီရက်ဒီဗီဒီယိုတင်ထားရအောင်တော့130လောက်ရှိမှာပေါ့နော်130လောက်မှာဟင်းကြတာရောပါရောဒီပြည့် activity စီရောအဲ့ဒါကိုသူတို့တွေကယူသုံးနေခါကြတော့တကယ်လို့ YouTube မှာကိုချက်ထားပဲဘယ်တော့ဖြစ်နေပါစေကိုကတင်တာနောက်ကျပြီးတော့သူတို့ကတင်နေကိုက copy ဖြစ်သွားတယ်တဲ့ဦးနိုင်ဟောအဲ့ဒီညီလေးတွေကဟောလင်းနာမည်ကြည့်ပြီးတယ်တော့သူဟာပြောတယ် good for K1 လာညီလေးလေးတကယ်ကြီးအားလုံးပဲမင်္ဂလာပါခင်ဗျာဆိုပြီးဆက်ဆက်လာညီလေးလေးသူကဦးနိုင်ဟောမသိတာလေးရှင်းပြတာပေါ့နော်ကိုရင်တင်တာလေးကကိုဟာတဲ့ဒါကြတော့နောက်မှကိုကတင်တယ်ဆိုလို့ရှိရင်ကိုဟာပဲဖြစ်နေလို့သူများကဖြစ်နေကိုရင်တဲ့ကိုကတော့တတိလေးနဲ့လောက်ပါတယ်ဆိုတော့အကျဉ်းချပြီးတော့အိုင်ကြီးလေးတွေကျေးဇူးအထူးပဲတင်ရှိပါတယ်အိုင်ကြီးလေးကလည်းသူခင်းနေလဲကိုဝဲကြည့်ပြီးတော့အတူကိုရတဲ့ဆရာပဲပေါ့နော်တင်ဆရာအဲမြင်ဆရာပဲတော့မြင်ဆရာအဲ့တော့အိုင်ကြီးလေးကလည်းကျေးဇူးအထူးတင်ရှိကြောင်းကြားနေပြောချင်ပါတယ်ဦးနိုင်ရဲ့ချစ်ရတဲ့မိတ်ဆွေတွေကလည်းနော်ဦးနိုင်ကိုအားပေးတယ်တည်တယ်တယ်လည်းမျိုးကြိုက်ကြတယ်တည်တယ်မကြိုက်တဲ့လူရှိတာပေါ့နော်အဲ့တော့ခုနရဲ့အစားတိုင်း YouTube channel ရှိတယ်နိအဲ့မှာသွားပြီးတော့ဟိုအားပေးပါအောင်နောက်ပြီးတော့အထူးသဖြင့်တော့ subscribe လုပ်ပြီးပါနော်အဲ့မှာ I subscribe ဆိုတာဘာလဲဆိုတော့မေးလို့ရှိသေးတယ်အဲ့ဒီဟိုဟာလေးပေါ့
အနီရောင်လေးတော့မှစာလုံးမှာအကြီးကြီးထားတယ်အဲ့ဒါလေးနှိမ့်လေးပါလို့တော့ပြောထားတာပဲဦးနိုင်လည်းအခါအခါဦးနိုင်လည်းလာပြီးတော့ဦးနိုင်ဒီတဲ့ပူလို့ဦးနိုင်ဘာရှင်းပြမှာမသိဘူးလားဒီက very honest ဘာလို့ဦးနိုင်မေးဆွေအဲ့လိုဖြစ်နေတဲ့ခါကျတော့ဦးနိုင်ပြောတဲ့အတိုင်းလည်းပြီးပါကျေးဇူးထူပဲတည်းရှိကြအောင်တက်လည်းပြောချင်ပါတယ်အဲ့တော့ဦးနိုင်နောက်ဘာဟိလေးထပ်ပြီးတော့ဘလို့ style လေးတွေနဲ့ဘလို့ရိုးရှင်းတာလေးတွေဘလို့စားလို့ကောင်းလို့ပြအောင်လဲဆိုတော့ဆောင်ရည်ရှိမှုပါနော်ဦးနိုင်ဒါလေးပြီးလို့ရှိရင်ခဏနားပြီးတော့နေဦးနိုင်အဲ့ဒီအစားတိုင်းမှာတင်မဲ့အဟင်းလေးတွေစီစဉ်လိုက်ပါအောင်မယ်နော်အဲ့တော့လွတ်ဆက်ပါတယ်ဒီလိုမျိုးဒီနေ့ကျော်အစားပြားထမင်းကျော်လေးလည်းအဲစားပြီးတော့ရတာတွေ့နိုင်ကြပါစေကြိုက်နိုင်ကြပါစေနော်အစားစားတိုင်းအဟာရတက်ပြေးသွားပြီးတော့ VNA ကင်းရှင်းတဲ့အစားတော်များကိုရွေးချယ်စားတော့ကြပါ See you bye